သမီးတွေอ่ะဘာဖြစ်လို့ဆိုရင်တန်ဖိုးရှိပြီးသားမလို့ပါတန်ဖိုးမရှိတဲ့ပုံစံနဲ့တင်နေထိုင်မယ်ဆိုရင်တော့တင်ဟာတန်ဖိုးရှိပြီးသားပြင်မဲ့တင်တန်ဖိုးတွေရော့ကျသွားနိုင်တာဖြစ်တယ်ဖခင်ကတင်ကိုတိတ်ပြီးတန်ဖိုးထားတဲ့မျိုးသမီးတွေတင်ကအယံကိုတန်ဖိုးရှိတဲ့တယောက်နော်အယံကိုတန်ဖိုးရှိတဲ့သူဖြစ်တယ်ဒါကြောင့်မလို့အဲ့ဒီတန်ဖိုးရှိတဲ့အရာလေးကိုကျမတို့ကအိမ်ထောင်တယ်ပဲဖြစ်ဖြစ်နော်အိမ်ထောင်မပြူရသေးတဲ့သူပဲဖြစ်ဖြစ်တန်ဖိုးရှိရှိကျမတို့ဟာအသက်တာကိုကျမတို့အဲနော်အသက်ရှင်မယ်ဆိုရင်နော်ကျမတို့ရဲ့အသက်တာမှာအဲတကယ်ပဲတန်ဖိုးရှိတဲ့အမျိုးသမီးတွေဖြစ်လာမှာဖြစ်ပါတယ်လို့နော်ဒါကြောင့်ကျမအဲ့ဒါကိုအရင်ဆုံးကျမပြောပြချင်တာဖြစ်တယ်နော်ဆိုတော့ကျမတို့ဒီညမှာခေါင်းစဉ်အနှဲငယ်နဲ့ကျမဝင်ကပြီးကျင်တာဖြစ်တယ်အရင်ဦးဆုံးကတော့ Coring to Owara စာပထမဆောင်ခန်းကြီး9အငယ်16ကိုကျမဖတ်ချင်ပါတယ်အချင်းမိမတင်ဒီကိုခင်ပွန်းကိုကဲတင်မီမကဲတင်မီကိုအဘယ်သို့တိတနည်းအချင်းယောက်ျားတင်ဒီကိုခင်ပွန်းကိုကဲတင်မီမကဲတင်မီကိုအဘယ်သို့တိတနည်းဆိုတော့ကျမတို့ဒီမှာပြောထားတယ်အမျိုးသမီးတွေပေါ့နော်ကျမတို့ဟာကိုယ့်ရဲ့ခင်ပွန်းတနည်းအားဖြင့်ကိုယ့်ရဲ့မိသားစုကိုအဲကဲတင်နိုင်မဲ့သူဟုတ်မဟုတ်ဆိုတာဘလို့သိနိုင်မှာနော်မသိနိုင်ဘူးတင်ဟာပြောချင်တဲ့အသေးပဲပါလဲဆိုရင်တင်ဟာအရေးကြီးတာဖြစ်တယ်တင်ဟာကဲတင်မဲ့သူဖြစ်နိုင်တယ်တင်ကြောင့်ကောင်းကြီးရမယ်တင်ဟာတကယ်ပဲအံ့ဩဖွယ်နော်ဖခင်တခင်တမိသားစုတင်ရဲ့အသက်တာမှာတကယ်ကိုသုံးပြုပြီးတော့တကယ်အော်ဘွယ်တန်ဖိုးရှိစွာနဲ့တင့်ကိုเนาะအဓိကညာမှာအသုံးပြုခြင်းတဲ့အရာရှိတယ်ဆိုတော့အဲ့လိုမျိုးတင်ဘလို့သိနိုင်မလဲဆိုရင်ကျမတို့ကတော့ဒီအရာကိုကျမတို့ကတော့เนาะဘလို့သိနိုင်မလဲဆိုရင်ကျမတို့နှုတ်ကပတ်တော်နဲ့အသက်ရှင်ပြီးဖခင်နဲ့အသက်ရှင်တဲ့သူကတော့အမြဲတမ်းမိသားစုကိုကယ်တင်နိုင်တဲ့သူဖြစ်တယ်ကိုယ်တဘောနဲ့ကိုစိတ်ကြိုက်ကိုညံနဲ့ပဲကိုဆုံးဖြတ်ပြီးတော့ကိုယ်တဘောနဲ့ကိုနေမယ်ဆိုရင်တော့เนาะကျမတို့ဟာကဲတင်နိုင်မဲ့သူเนาะဖြစ်လာမှာမဟုတ်ဘူးကျမတို့ရှိတာတောင်မှပို့ပြီးတော့အမိုက်လိုမျိုးဖြစ်လာမှာဖြစ်တယ်ဘာမှအကျိုးမရှိတယ်လို့ဘာမှတန်ဖိုးမရှိတယ်လို့ဖြစ်လာမှာဖြစ်တယ်ဒါကြောင့်ကျမเนาะပြောပြချင်တဲ့အရာကဘာလဲဆိုရင်ကျမတို့ဟာကဲတင်နိုင်တဲ့သူဖြစ်ဖို့ရန်အတွက်ဘုရားသခင်အလိုရှိတာဖြစ်တယ်เนาะဆိုတော့အဲ့ဒီဟာဘယ်မှာကျမတို့တွေ့ရလဲဆိုရင်မောရှိထဲမှာကျမတို့တွေ့ရတယ်ဆိုတော့မောရှိဟာเนาะဘုရားကသူ့ကိုခြုံထဲကနေစကားပြောပြီးတော့အဂရုဘီကိုပြန်သွားခိုင်းတယ်အဲ့ဒီအခါမှာသူကဘာလုပ်လဲဆိုတော့သူ့သားနဲ့သူ့သားတားနဲ့သူ့ရဲ့ဇနီးတွေကိုလည်းခေါ်ပြီးတော့အဲ့ဒီအဂရုဘီကိုတွားတာဖြစ်တယ်အဲ့ဒီခါမှာတဲ့ကျမတို့ဒီမှာထွမြောက်ရာဂျန်ခန်းကြီး၄အငယ်24ရနေပြီးတော့26မှာတွေ့ရတယ်အဲ့ဒီမှာဗာပြောသွားလဲဆိုရင်ခยีသွားစင်တွင်စခန်းစီရ၌ထာဝရဖျားဒီမောရှိကိုတွေ့၍ကိုမျက်ချင်းကရှာကြံတော်မူ၏ထိုအခါဇီဘောရဒီဒါကိုယူ၍ဒါဤအေးပြားကိုလီးဖြတ်ပြီးမှလင်းဤခြေရင်း၌ပြုတ်ဝှက်လျက်အကယ်စင်စစ်တင်သည့်အကျွန်ုပ်၌အသွေးနှင့်ရှင်တော်လင်ဖြစ်သည်ဟုဆိုဤထိုအခါမောရှိကိုလွတ်တော်မူ၏မယားကလည်းအေးပြားလိချင်းမင်္ဂလာကြောင့်တင်သည်ချနှုတ်၌အသွေးနှင့်ရှင်တော်လင်ဖြစ်ဟုဆိုသည်ဒီမှာဇီဘောရကသူ့ရဲ့ယောက်ျားကိုကယ်တင်တာဖြစ်တယ်เนาะဆိုတော့သူ့ရဲ့ယောက်ျားကိုကယ်တင်တယ်ဆိုတော့ဘလို့ကယ်တင်လိုက်လဲဖခင်ကမောရှိကိုတတ်ဖို့ရန်အတွက်ရှာကြံတဲ့အချိန်ဖြစ်တယ်ဆိုတော့အဲ့လိုရှာတဲ့အခါမှာဇီဘောရကတခါတဲ့ဘာလုပ်လဲဆိုရင်ဓာတ်ကိုယူပြီးတော့ဘာလုပ်လဲဆိုရင်သားနှစ်ယောက်ကိုအေးပြားလီးတယ်เนาะဆိုတော့သူ့ရဲ့သားတွေကိုသားရဲ့အေးပြားကိုယူသားဤအေးပြားကိုလီးတယ်လို့ပြောတယ်ပေါ့เนาะသားနှစ်ယောက်ရေလို့တော့မပြောထားဘူးပေါ့เนาะသားဤအေးပြားကိုလီးဖြတ်ပြီးမှတင်းလင်းဤချေရင်နဲ့ပြက်ဝတ်လျက်ဆိုတော့ဒီမှာဇီဘောရာလှုပ်လိုက်တဲ့အရာတစ်ခုဟာမိမတယောက်လှုပ်တဲ့အရာတော့မဟုတ်ဘောနော်ဖျားတခင်သတ်မှတ်ထားတော့ကတော့မိမတယောက်ကိုလှုပ်ခိုင်းတဲ့ဟာမဟုတ်ဒါပေမဲ့ဖျားနဲ့ပတ်သက်လာရင်တော့ဖျားနဲ့ဆိုင်လာရင်တော့ဖျားတခင်နဲ့ဆိုင်တဲ့အရေးကြီးတဲ့အရာတွေမှာမိမယောက်ျားဆိုပြီးမခွဲတော့ဘူးဖြစ်တယ်เนาะကျမတို့လည်းကျမတို့အသက်တာမှာဒီနေ့သ
พยาเยี่ยมยามเอาตัวมาพยาเนี่ยตัวลาเรคามาฮะสุดท้ายเนี่ยลูกการโอยาวจารีลูกมิงมารีลูกมุขเอโรฮะจันสับพัดดารอตูพับบาซีตัวเองทำอุ้งซีสโรตูโปตัวบาซีฮัลโหลตูเบลูกบาซีงารัวโรเองมาอีซีซีเบโอเนโรเมโบเนาะเอลลูมิโอเบเปียวรามิโอมโหเบเนที่มาซีโบรากะตายาวจารลูฮะพยาคินลูกเด็กชิมาโบเนาะพยาคินดีตั้งบูชาจันนี่ยังเต่ามาถ้าก็อยากจ่ายลูกเด็กลงอารมณ์มิงกลีดิมาลูกอยากบูสุเรหามีข้อเช้ามุมชีจะพยานเนี่ยพัตเตอร์ไลน์จะมาคุณอาบีเจเนมีอุตมีดิพยานเนี่ยพัตเตอร์ไลน์จะมาลูกข้อเช้าเสียมลูกพยานก็แต่เกี่ยวกับตัวลูรอเนี่ยนี่ลูกสาวเนี่ยส่วนสิบหัวก็ยี่พยานลี่ยังเต่ามาลักขันเนี่ยพยานพี่เนาะเอาน่ากูตุยเด็กขามาเนาะอันนี้ตากูยี่พยานลี่บีเด็กขามาno mo shi go phaya ga mat tat do ba ne lut de de a lu pyo de so da chaung chuma lo phaya ne patat la yin le ha kle ri go su taung pe da a phi lo ba si hla ho ho ha ho ain thong twet lo at da ga a phi be lo ba si ho hla a lu myo mo hoh ba ne hla mi ba ri be lo ba si so ra myo mo hoh ba ne chuma lo ga phaya ne patat de a kha ma yauk cha mai ma a lu ma khwe ba ne chuma lo ga lo bo yan twet phaya ga a lu shi da phit ba de เนาะだจังจมาเปียกๆเนี่ยพยาก็ตะเกยยีจีรตะเกยพยาเนี่ยปัดตะเดอย่าลุ้งซองลาไปสู่ยอกจาแม่งมาสู่ราโหอะยิงกระไม่คว้บ่าวพยาเนาะคว้တော့คว้เลยだใบแม้ตะเกยยีจีลายเนาะไม่คว้တော့เนาะแม่งมาล่ะยอกจาล่ะไม่คว้တော့ที่มาซีบอระก็ตะคาเรอยีพยาลีจินไปดาโหแล้วพยาก็ลักขณาဖြစ်だจังเนาะจมารุอะคูจีสู่รอกาละมาแล้วแม่งมายอกจาไม่คว้တော့กูจมารุก็ทีนี้ฮะยอกจ้าฤเวลงไหนมาบ่นมัยลักษณะเนี่ยตะยาฮ้อราอะตีนหอกูอู้ซาวนาข้องซาวลุกดายอกจ้าฤเวลงไหนมาบ่โลโหคันอยู่ได้อะยาฤจิมารุต้วยได้อะยาฤจิมารุแม้มาฤสร้าลุกวินแลพยาก็ตึกปีลักษณะมาบ่หุบบ่อ้างเงินเสียมะโลรพยาก็ดีนี่เนาะยอกจ้าอลุแม้มาอลุเยโลบ่หุบเวเนพยาก็ดีนี่ตีนลุกซาวเนี่ยอะยาโกลักษณะพยาဖြစ်ဒါကြောင့်တင်းစိတ်တဲမှာလည်းမခွဲဖို့ရန်အတွက်အမျိုးသမီးတွေကိုခွန်အားပေးခြင်းနဲ့เนาะဒါကြောင့်ကျမတို့အဲဆုတောင်းမယ်စံစာဖတ်မယ်ဖီးယားနဲ့ပတ်သက်တဲ့အရာဘာပဲလုပ်ရလုပ်ရဆိုတဲ့နှလုံးသားနဲ့เนาะတင်းအတ္တမှာထားဖို့ရန်အတွက်เนาะခွန်အားပေးခြင်းတာဖြစ်ပါတယ်เนาะဒီမှာဇီဘောရအလိုမျိုးပေါ့เนาะအရေးကြီးလာရင်သူကဘာနားမလဲတော့ဖီးယားဘာလို့ခြင်းလဲအဲ့ဒါကိုသိရင်ဇီဘောရကအချိန်ဆွဲမနေဘူးတခါတည်းကိုတန်းပြီးတော့ပေးတာဖြစ်เนาะだからจมารุอมุตมีတွေကအများတော့အဖြစ်လေအမှုတော်ဆောင်ဖို့အတွက်ပေးလူဖို့အတွက်တခုခုဆိုဖျားတော့နည်းနည်းဆုံးဖြတ်ချက်နည်းနည်းနှီးတတ်တယ်จมารุကလေเนาะအဲဟဲလို့ဝင်ကောင်းမလားမလို့ဝင်ကောင်းမလားအမှုတော်ဆောင်ဖို့ဖျားခေါ်တယ်ဟဲ့လားငါကအိမ်မှာအမျိုးသမီးဆိုတော့အမေအဖေအမေတွေကဘလို့ဘာညာပေါ့လေเนาะဆိုတော့ဖျားနဲ့ပတ်သက်လာရင်အဲ့ဒါတွေနည်းနည်းဆုံးဖြတ်တာနည်းနည်းနှီးတယ်จมารุအမျိုးသမီးတွေကကြတော့လေဆိုတော့ဒါမဲ့ကျမပြပြချင်တယ်ဖ ያ နဲ့ပတ်သက်လာတဲ့အရာကိုအားပေးချင်တယ်မြ мян ဆုံးဖြတ်ပြီးများများလုပ်ဖို့ရတော့အားပေးချင်တယ်အာမင်ဆိုတော့ဒါကြောင့်အဲကျမအဲ့ဒါကိုခွန်အားပေးချင်တာဖြစ်ပါတယ်နောက်တစ်ခုကတော့ဗာလဲဆိုရင်ကျမတို့အာဗရာဟံဘုရားမှာလဲသူ့မိန်းမရဲ့အဲပါဝင်ပတ်သက်မှုတွေအများကြီးရှိတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်နော်ဒီမှာဇီဘောရဆိုရင်လဲမောရှိလက်ထက်မှာသူရဲ့ခံခံနာတွေတိတ်မပါဘူးဒါမဲ့ဒီတစ်ခုကအရေးကြီးဆုံးပဲသူ့ရဲ့ခင်မွန်းတဲ့အသက်ကိုကယ်တာပဲဒါကြောင့်ကျမတို့လည်းဖျားနဲ့ပတ်သက်တဲ့အရာကိုလုံးဝဟိုတွေးနေတာတွေနှီးနေတာတွေမလုပ်ဘဲနဲ့မြန်မြန်ဆုံးဖြတ်ရအောင်ပေးလူမဲ့အရာပေးလိုက်ဟလာပေးလိုက်ဆုံးဖြတ်တတ်တဲ့လူဖြစ်ရပေးမယ်ဆိုရင်ပေးလိုက်တာเนาะအာဆုတောင်းမယ်ဆိုအခုပဲဆုတောင်းတာเนาะဆိုတော့ကျမတို့စံစာဖတ်မယ်ဆိုအခုပဲစံစာဖတ်တာဆိုတော့အဲ့လိုမျိုးကျမတို့ဟိုလုတ်ချင်အဖြစ်ကျမတို့ရဲ့မိသားစုကျမတို့ရဲ့အိမ်ထောင်ကျမတို့ရဲ့အသင်းတော်ကျမတို့ရဲ့တိုင်းပြည်ကိုကယ်တင်မဲ့လူတင်ဖြစ်နိုင်တာဖြစ်တယ်အာမင်ဆိုတော့ဒါကြောင့်အဲအဲ့ဒါလေးကိုကျမအားပေးချင်တာဖြစ်တယ်အဲဒီမှာအာဗြဟံရဲ့အသက်တာမှာလည်းအဲ့လိုပဲအဲဇနီးတယ်ရဲ့ပါဝင်ပတ်သက်မှုအများကြီးရှိတာဖြစ်တယ်အာဗြဟံမှာလည်းဆိုတော့ဘုရားသခင်ဂတိပေးထားတဲ့အာဗြဟံကိုတားပေးမယ်နော်ตาตมีไปมั้ยလို့ပြောတဲ့ခါမှာမရောက်လာအောင်နှစ်ပေါင်းအစိတ်ကြာတယ်မရောက်လာအောင်အဲ့တော့အာဗြဟံရဲ့ဇနီးနော်ဆာရာဘာပြောလဲဆိုတော့ဟာတဲ့ငါလဲတဲ့ကလေးမမွေးနိုင်တော့သွေးဆုံးပြီဆိုတော့တဲ့နော်ဆိုတော့အဲအဲ့ဒါနင်း
ငါရဲ့ကျွန်မဟာဂရရှိကိုနင်ဝင်လိုက်တဲ့အဲ့လိုဆိုရင်သူ့ရှိကနေကလေးမွေးလိုက်ငါစိတ်သက်သာရရမယ်တဲ့အဲ့ဒါငါရဲ့နော်ပေါင်ပေါ်မှာငါရဲ့ဟိုမှာမွေးရင်အဲ့ဒါငါတားသမီးပဲပေါ့တဲ့အဲ့လိုမျိုးပြောပြီးတော့အဲအာဗရာဟံကိုအဲ့လိုအကြံပေးပြီးတော့ဝင်ခိုင်းလိုက်တာဖြစ်တယ်အဲ့တော့အဲအဲ့ဒီရဲ့ညွန်ကြားမှုအမျိုးသမီးတယောက်ရဲ့မဟုတ်တဲ့အရာဖခင်ရဲ့ဂတိတော်ကိုမဆောင်နိုင်ဘဲနဲ့မြင်မြန်ဆုံးဖြတ်တဲ့အရာအမှတွေ့ရတယ်ခုနကတော့ဖခင်နဲ့ပတ်သက်တဲ့အရာဇီဘောရာကမြင်မြန်ဆုံးဖြတ်တယ်ဒီမှာလဲအာဗရာဟံရဲ့ဇနီးဆာရာကလည်းဖခင်ရဲ့ဂတိတော်ကိုမြင်မြန်ပြည့်ဖို့ရန်အတွက်သူကဆုံးဖြတ်တယ်မြင်တော့မြင်ပေမဲ့မြင်နိုင်လည်းမကောင်းဘောနော်ဒီမှာဇီဘောရာရဲ့ကားကြတော့မြင်တာကသူကကောင်းတယ်ဘာဖြစ်ဆိုမောရှိကိုဖခင်ကတတ်ဖို့ရန်အတွက်ရှာနေပြီအဲ့တော့အဲ့ဒီအရာအတွက်သူကမြင်မြန်နော်တားရဲ့အရေးပြားကိုလှီးတာဖြစ်တယ်နော်ဒီမှာအာဗရာဟံရဲ့ဇနီးဆာရာကကြတော့ဘာလုပ်လဲဆိုရင်ဟာတဲ့ကလေးမရတော့ငါလည်းကလေးမရနိုင်တော့ဘူးတဲ့ဒါကြောင့်ဖခင်တခင်ကလေးပြမယ်လို့ပြောအဲ့ဒီငါကျွန်မရှိကိုဝင်လိုက်သူ့ရဲ့ဖခင်ဂတိတော်ကိုမဆောင်နဲ့ဆုံးဖြတ်ချက်တည်းဘာဖြစ်လာလဲဆိုနောက်ဆုံးသူတို့ရတဲ့เนาะဣဇက်ရဲ့မျိုးဆက်ကိုရံပက်ပြုတဲ့ဣရှမေလဆိုတဲ့အမျိုးတွေပေါ်ပေါက်လာတာဖြစ်တယ်เนาะဆိုတော့အဲ့ဒါတွေပေါ်ပေါက်လာတာဖြစ်တယ်ဒါကြောင့်ကျွန်မတို့เนาะခုနကဇီဘောရာမြင်မြန်ဆုံးဖြတ်တဲ့အရာကပါလေဖခင်ပြောလို့ဖခင်နှစ်သက်တဲ့အရာဖခင်သခင်ကလောက်ခိုင်းတဲ့အရာကိုမြင်မြန်ဆုံးဖြတ်ဖို့လိုတယ်ဒီမှာအာဗရာဟံဇနီးဆာရာကတော့ဖခင်ဂတိတော်ကိုမဆောက်နိုင်ဘဲနဲ့ဖခင်အလုံးလုံးမှာကိုမဆောက်နိုင်ဘဲနဲ့เนาะအဲ့ဒါကိုမဆောက်နိုင်ဘဲနဲ့လှုပ်ဆောင်တဲ့အရာအဲ့ဒီနှစ်ခုကိုကျွန်မတို့တွေ့ရတာဖြစ်တယ်ဆိုတော့ကျွန်မအားပေးခြင်းလဲဖခင်ကပြောထားရင်ပြောထားတဲ့အတိုင်းလုပ်တဲ့ဖခင်ဖြစ်တယ်ကြောင့်အမျိုးသမီးတွေကျွန်မတို့ဖခင်ပြောထားတဲ့အရာကိုကျမတို့ဟာစိတ်ရှည်ပြီးတော့စောင့်တတ်ဖို့လိုတာဖြစ်တယ်။ဆိုတော့အဲ့လိုသင်ရဲ့အသက်တာမှာစိတ်ရှည်ပြီးတော့စောင့်မယ်ဆိုရင်တော့ဖခင်ကတော့သူ့ရဲ့ဂတိအတိုင်းမွေးဖွားစေမယ်၊ပေးမယ်၊ပျော်စရာကောင်းတဲ့အရာအပြည့်ဖြစ်မှာဖြစ်တယ်။နော်ဆိုတော့အဲ့လိုမျိုးမစောင့်ဘဲနဲ့လှုပ်လိုက်တဲ့အရာတစ်ခုကသူ့ရဲ့မျိုးဆက်ဖြစ်တဲ့ဣဇက်ကိုတသက်လုံးအခုချိန်ထိရံပက်ပြုတ်တဲ့ဣရှမေလအမျိုးဆိုတာပေါ်ထွက်လာတာဖြစ်တယ်။အဲကြောင့်ကိုဒုက္ခကိုရှာတာဖြစ်တယ်အဲ့ဒါ။အဲတော့ကျမတို့ဖခင်ရဲ့ဂတိတော်ကိုတော့ဘာလို့ရမလဲဆိုရင်စောင့်တတ်တဲ့သူဖြစ်ရ။ဖခင်ပြောထားတဲ့ဟာဖခင်တခင်လုတ်ပေးဖို့ရန်စောင့်တတ်တဲ့သူဖြစ်ရမယ်။ကျမတို့ကတခါတလေမှာဖခင်တခင်နေတယ်လို့ခံစားရတဲ့အမျိုးသမီးတွေကလေတခါတလေယောက်ျားတွေကိုလှုပ်လိုက်တော့လीရှင်လှုပ်လိုက်တော့လीရှင်နော်မြင်မြန်လှုပ်လိုက်တော့လीလို့ကျမတို့ကပြောတတ်ကြနော်ဆိုတော့အဲ့ဒါကမကောင်းတဲ့ဘက်ကိုတွန်းအားပေးတယ်လို့မကောင်းတဲ့ဘက်ကိုတွန်းအားပေးတဲ့အရာဖြစ်နေတယ်။ဒါကြောင့်ကျမတို့အနေနဲ့ဖခင်တခင်ပြောထားတဲ့အရာကိုကျမတို့ယုံကြည်ခြင်းနဲ့စောင့်တတ်တဲ့အမျိုးသမီးတွေဖြစ်ဖို့လိုတာဖြစ်တယ်။နော်ဆိုတော့ယေရှုရဲ့အမေကလည်းအဲ့လိုမျိုးပဲယေရှုပေါ့နော်ကာနာမြို့မင်္ဂလာဆောင်မှာသပိရေကုံသွားတဲ့ခါကျတော့အဲယေရှုရဲ့ဟာသပိရေကုံသွားပြီးယေရှုလှုပ်နိုင်တာကိုမေတော်မာရိယာသိတယ်ဆိုတော့အဲ့တော့ဟာယေရှုရဲ့စပီးကုံသွားပြီတဲ့။နော်လှုပ်ပါအောင်လှုပ်ပါအောင်ဆိုတော့ယေရှုကပြောတယ်မာရိငါအချိန်မရောက်သေးသင်ငါနဲ့ဘယ်သို့ဆိုင်တယ်လဲလို့ယေရှုကပြောတယ်။အဲ့တော့တခါတလေကျမတို့ကလေဖျားလှုပ်မှာကိုမစောင့်တတ်တာအမျိုးသမီးတွေလည်းရှိပါတယ်နော်။ဆိုတော့ကျမတို့ကအာဗရာဟံကဖျားတခင်အလုံးလို့ပြေးမဲ့ဟာမစောင့်ဘူးလို့ကျမတို့များတော့အဖြစ်နှုတ်ကပတ်တော်ဝင်ရတဲ့ခါပြောတတ်တယ်။ဒါပေမဲ့တကယ်တော့မစောင့်တာသူ့အမျိုးသမီးနော်ဆိုတော့အဲ့လိုမျိုးပေါ့လေဆိုအာဗရာဟံဘာမှမညော်ဘူးเนาะဟာဘုရားအလုပ်မလုပ်တော့ဘူးထင်တယ်မိမရဲ့ငါတို့ဘယ်လိုလုပ်မလဲဆိုပြီးအာဗရာဟံကမညော်ဘူး तू อ่ะဘုရားကိုယုံတယ်ဆိုတော့အဓိကညော်တာကျမတို့မိမတွေပဲဖြစ်တယ်ဆိုတော့အဲ့ဒါကိုကျမတို့เนาะအဓိကအဲကျမတို့ခွာယူတတ်ဖို့လိုတယ်ဟောเนาะသင်္ကန်းစာယူတတ်ဖို့လိုတာဖြစ်တယ်เนาะအဲကျမတို့တခါတလေမှာအချိန်မတန်မဲနဲ့ညော်တတ်တဲ့အမျိုးသမီးမျိုးမဖြစ်ဖို့လိုတာဖြစ်တယ်เนาะအချိန်မတန်မဲနဲ့ရတဲ့အရာကဘယ်အရာမှမကောင်းဘူးဖြစ်တယ်ဣရှမေလကိုအချိန်မတန်မဲနဲ့ဖျားပေးတာမဟုတ်ပဲနဲ့ရတာဖြစ်တဲ့အတွက်ကြောင့်တသက်လုံးကိုယ့်အတွက်ကကောင်းကြီးမဟုတ်ပဲနဲ့เนาะအမြဲတမ်းဝမ်းနည်းစရာဖြစ်တတ်တယ်เนาะဒါကြောင့်ဖျားကဆုတောင်းခြင်းကိုတောင်းတဲ့အရာကိုပေးတယ်ဆိုရင်เนาะဝမ်းမြောက်စရာအကြောင်းစုံလင်ဖို့ပေးတယ်တဲ့ဒါကြောင့်အခုကဣဇက်ရတာဝမ်းမြောက်စရာမဟုတ်ပဲနဲ့ပို့ပြီးတော့ဟိုဘယ်လိုပြောမလဲဆာရာလည်းပို့ပြီးတော့အပြစ်လုပ်ဖို့ရန်အတွက်ဖြစ်လာ
Bobo be a pillow la retua. No, ha, every ishmilaga is a yala recama, a nine gene kama, no, era le singial. Bio hagraga unshila recama, no, two matimem in pure. Ero Eddie had to a baloyaleso, hagrago to a, their next and meet. So, two labi matimem in pure macanjin, macanjino, mute me the bawa, the macanjin, bono, oh, labi, jodlo, elmuli, pungani, look at kama. Macanjino balo, next and meet. Next and meet, oh, hagra, say naro, two tale, elove, me epi de hagraga, no, say nare a ya. Next a kami say nare a yaga, ish me la, ma. No, Kuset Ware, Ishmaelaga, Izago, Nixon. So, Alumio, Pit Ware, no, Alu, the same be the same Pit Ware. Now, Chumaruri, Paya, Piore, Ya, Piaik, Dirogo, Sixi, so I, Yongji, Jenis, Sound that day, and you the media people. Abraham, Yongji, Jin, Shilo, Mayabu. Go, Muta, go meet Asuma, they out there, Yongji, Jin, Shilo, Mayabu. No, meet Asune to go by Yongji, Jin, Shia, my pit. Who can bonnet to go by Yongji Jin Shia? No, Payaga Arago, Lome, Hazo, Lomez, Ray Yongji Jin Shia. Saraga, now so ching tea, Yongji Jimishi would do, gong in the bunny larekama. Perigre, you may look your kama, Saraga, Balomi leso, eh? Jire. No, Kobiro, jire. So, Ara gong in the mania, tire. No, Ko jire, so I'll gong in the mania, gong on tire. Ero, Arab, your outlet, mam, jiba, also, to a look, tire, bono. So, Pyotinaga Baleso in Chimaru Tatama, Chimaru, no, Payae Cadido ne Patella, Payan Losau met ya, Payane, Payan Losau met ya, Chimaru Yongji Shibolo and Mutamidi. No, ah, Yongji Yau Jabe, she, no, Yau Jabe Yongzama, Suram Yomho Bennet, no, ah, I may pay Yong Yabi, Suram Yomho Bennet. The Catholic may pay Yongji in my tomorrow, Mioni, the chin in Yamas or she there. So, Chimabi Bachine, then. Then may pay young be there, so you think I need to lame music to a thing young bolura pied. No Saraye, me yongji jingo, machine, and a chelani like that ya, go tama to abito kayo. Go tama to abito kayo. Ero chimaro le chimaro a me pay the young be care, no? Eri ya to chimaro, chimaro music to chimaro, yongame. Chain yaw with Pieta tomorrow. No, Yongji Jins or tomorrow TV, Payago tomorrow TV, Ero Eddie Yongji Jin, tomorrow and Muse at the Choa Abulu Buri Piede, not a Buri Piede and Muse Machine, Tumabi Bachine, a cook granny bureau, Muse at the Yongbo Lura Pied. Then Muse at the thing Yongbo Lure, Yongji Jin Tabo Lura Pied. No, so Erao, Tima Pibia Bichine. So Dima Eddie Saraye, no. So Saraga totally Timakana in the Boma Shire, no. Two Matimem in Pure, no, Hagrawl to a next at No, so Elamuri Bono, two Tago Labio, a Ninsere, Ishmilaule to Loam Kanjin to a Sasa Timakandema, Paretine, no, Chima Kamanaba, no, so Chimay Amimba, no, so Elopiolo to go, Shumcharam Hoba, Chimama Gambioram Hoba, no, Babeso, do ye. The word about wow, chance are much more teaching up your pupilla, pibare, no, so the time I put the body whip and a pibare, no, so the two are totally no, two a same she moo chow, dilu a yari chung tui laira, pide, daja, a mute midi, chimarua, six she bull lura, pide, no, so along te chamaru, six she bull lubare, no, quap egene, thing a six she chin ha. Anima Sara Nenelo six she lane, Ezet Yalarekama, a yampio ama, Bama, and now shall Mishiro, that lonely Ezaga to the outte, no Gongji Minglario, Kanzabio, Elomu Bono, Ezay and Muse Gibe, no the gay o Ezisi Nina Melo, Tinne, no, so Dame do ye, Simishi Chinga, no no Muse di Yenduri. Puanya Lazi Bono. So now Shadi will target beat the Lupiatuata day. Then tomorrow, Eria go Nale Boyan to a Tinganza, you Boyan to a Pibare, Lono. Then tomorrow at that dama. Kunaro at my Piotrobe, Lota mute me the Lubabe. No, so Lota mute me ale. Do ye the mean the out? No, she did the mean the out, but she got on hope about Yota, Lota, my papu so ye. To the medio she look your no, the
damme di tami ne yau ko be tru ba pyo le so kaung kin taman ni o ai myo ma shi de lu ri ya taung ne no nya ma nya sa sa pi de ka ma ai kaung kin taman ni ngar lo ne sat san mo thu pi ba lo pyo de ka ma no lo ta ga thwat pi ba pyo so nga shi ma yauk cha ne ma sat san di tami ne yau shi ye lo pyo de so ro ho tamat de ya di tami de ye yauk cha ma houk da ro ti ja de no the chat to me yau cha phit me no to now to me ri shi au ma ba so ro a ri ya phit me da mae di to me ne yau ga a pyo bo no so ro ta ke lo ta mai ma le ne ne ya ro mo hou law ku lo chuma a ne ne jan sa phat de a kha ma myin mi de ba pyo so da law so yuk de to rong ne gomora ma ni de a kha ma to me ne yau ha ta kha ma yau cha ne ma sat san phu de a thi လောသားရဲ့မိမဟာတွန်တင်မှုထိမ့်သိမ့်မှုကောင်းတာဖြစ်တယ်เนาะဆိုတော့ဂျာနဲ့တမီးတွေကလည်းအိမ်ထောင်ချသွားပြီเนาะဒါပေမဲ့ရှိတဲ့တမီးနှစ်ယောက်အပြိုလေးရှိတာကိုလည်းကောင်းကောင်းမွန်မွန်ထိမ့်သိမ့်နဲ့လောသားရဲ့မိမကเนาะအကောင်းဆုံးထိမ့်သိမ့်တဲ့အခါမှာသူ့တမီးတွေကတလောက်เนาะလိန်တူတွေတောင်မှဆက်ဆံနေတဲ့တောတုံနဲ့ဂေါ်မောရအခြေအနေမှာသူ့တမီးနှစ်ယောက်ဟာတစ်ခါမှယောက်ျားတွေနဲ့မဆက်
จมาเนี่ยตัวยาเร่สรอไอ้ลูกเนาะกางเกงแต่มังก้าล้อตาวัวตุ้มไม่มาวัวตมีเนี่ยกูว่าเลสสวยบีร์อปีร์อ่ะบ่เนาะกางเกงแต่มังเนี่ยไอ้ลูกปีร์เด็กขามาเนาะล้อตาอมิวตมีเย่ล้อบ้าบ่เนาะปีร์อโอ้โปรพยอมเลยล้อก้าไอ้ยากูสวยแล้วจริงอ่ะน่าวเล่จีมีเด็กขามาซาดายพี่ตัวเร่น่าวเล่จีมีเด็กขามาซาดายพี่ตัวเร่ขามาไอ้ที่ล้อตาเย่มิวตมีมาชีเด็กขามาไอ้ตมีเนี่ยกูเนาะบามามสินดาตะรอกูตรุก็อภิเยมิโอเซชื่ออองสุพี่รอเบะมะหุดาริชอบสินซาพี่รอไอ้นี่มาซาลุบดาผิดนะกูก็รอลุบเดลูดิมะหุบูเนาะมิเคไม่ชื่อได้คามาตนเตนเนี่ยตรุกูตะเกเถิ้งๆเนี่ยมิเคไม่ชื่อได้คามาตรุเยอัตตาเนาะโลตาเยมิตาสุหาเป็ดซี้ตัวดาผิดเนาะไอ้มิตาสุเป็ดซี้ตัวได้คามาโลตาเยบัวมาพยาธิกินอโลลุบดาทับพี่รอไม่ชื่อรอเนาะไอ้นี่ตอรงเนี่ยกอมอราဖြတ်စည်းတဲ့အချိန်ထိလောသားရဲ့မိသားစုကိုဖျားတခင်ရဲ့ပါဝင်ပတ်သက်ခြင်းနေရှိသေးတယ်အဲ့ဒီနောက်ပိုင်းမှာเนาะဘာမှလောသားရဲ့တည်င်းနေမကြတော့ဘာဖြစ်လဲဆိုကောင်းကောင်းမွန်မွန်ထိမ့်သိမ်းနဲ့မိခင်မရှိလို့ဖြစ်เนาะဆိုတော့မိခင်ရဲ့เนาะလောကအရာကိုဆွဲလန်းပြီးတော့နောက်လက်ကြီးလိုက်မိတဲ့အပြစ်ဟာမိသားစုတစုလုံးကိုပျက်စီးစေတာဖြစ်တယ်เนาะมีตาสุตะสุลงโอเป็ดซี้ซีดาဖြစ်တယ်ဒါကြောင့်ကျမတို့ကျမတို့ရဲ့โลกအရာကိုဆွဲလန်းခြင်းတွေဟာမိသားစုကိုဖြက်စီးစေနိုင်တယ်ဇာရာရဲ့เนาะတကယ်เนาะဖခင်ရဲ့ဂတိတော်ကိုယုံကြည်ခြင်းနဲ့မဆောင်တဲ့အခါမှာเนาะစိတ်မရှိတဲ့အခါမှာသူ့ရဲ့မျိုးဆက်ကိုเนาะအမြဲတမ်းနှိပ်စက်မဲ့เนาะယန္တူတွေလို့ပြောလို့ရတဲ့အရာကို तू ကဖန်တီးတယ်လို့ဖြစ်သွားတယ်တော့အဲ့လိုမျိုးပေါ့ဒါကြောင့်မလို့ဒီနေ့ဖျားတခင်နဲ့ပတ်သက်လာရင်ကျမတို့အသက်တာမှာဘလို့အသက်ရှင်ရမလဲဆိုတာသိဖို့လိုတယ်ဖျားရဲ့ဂတိတော်ကိုယုံကြည်ပြီးတော့ကျမတို့စိတ်ချပြီးတော့စိတ်ရှိဖို့လိုပါတယ်ယုံကြည်ခြင်းရှိဖို့လိုတယ်ဆိုတာเนาะအဲ့ဒါပြောပြတာဖြစ်တယ်ပြီးတော့လောသားရဲ့ဇနီးကြောင့်မလို့သူ့ရဲ့လောကအရာတွေကိုဆွဲလန်းတဲ့အရာနဲ့เนาะซวยลั้นပြီးတော့နောက်လက်ကြည့်ပြီးစားတိုင်းဖြစ်သွားခြင်းကမိသားစုတစုလုံးကြိမ်ခြင်းအမင်္ဂလာခံရတဲ့မိသားစုဖြစ်သွားတာဖြစ်တယ်မိသားစုပျက်စီးသွားတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဘာဖြစ်ဖို့လိုလဲဆိုကျွန်တော်တို့ဒီနေ့လောကအရာတွေကိုပဲซวยลั้นနေသူမဖြစ်ဖို့ရန်အတွက်ခွန်အားပေးခြင်းလောကအရာတွေကို၃ပါโลกอาญาတွေကိုကျမတို့အသုံးပြုလို့ရပါတယ်เนาะဒါပေမဲ့ဆွဲလန်းဖို့တော့မဟုတ်เนาะတခါတလေကျမတို့ကလောကအရာကိုဆွဲလန်းတဲ့အခါမှာဖျားအလိုတော်ကိုစန့်ကျင်မိတတ်တာဖြစ်တယ်เนาะလောကအရာကိုကြိုက်လို့ရတယ်เนาะလောကအရာကိုကျမတို့သုံးလို့ရတယ်ဝယ်လို့ရတယ်ကျမတို့ဆင်လို့ရတယ်ဒါပေမဲ့ကျမတို့ဖျားကိုစန့်ကျင်တဲ့အထီတော့ကျမတို့အဲ့ဒီလောကအရာတွေနဲ့ကျမတို့အချိန်မကုန်မိဖို့လိုတာဖြစ်တယ်လောကအရာတွေကိုကျမတို့မဆွဲလန်းဖို့လိုတာဖြစ်တယ်
เนาะแต่เจ้าไอ้ดีโลกอย่างกูชั่วโรก้าเนาะพยาโลโรสั่งจิมีชั่วโรสเวลามีสุยน้าวเล่ไม่จีเนี่ยพี่ลูกพี่อะไรอย่างมาโลกอย่างกูสเวลามีน้าวเล่จีเรียกมาเนาะสาหร่ายพี่ตัวเลยกูไปสาหร่ายพี่ตัวรามหอบูมีตาสูเลยพี่สีตัวรามพี่เด้อไม่รู้ตัวมีเรื่องกูก็พี่อย่างงาคือยุสัยบุลูเร่ลูกพี่อย่างเอเมนกูกูงากูกูกูคือยุสัยบุลูเร่ลูกพี่อย่างฮาเลลูยาติยสวยลันจีนี่กูคือยุสัยบุลูเร่ติมบากูยงเดลยงจีจีนี่กูคือยุสัยบุลูงาซิมชิมยาพี่นี่ดล่ะพยานเย่กดีรอรีพยานเย่พยานเนี่ยปัตเตอร์ยารีโองาอันเนี่ยอันเนี่ยมันลบเป็นเนี่ยฮัลล่าโอเซบุรุบุเทียไม่หามาเทวติงทาราโรช่วยตาทาราโรฮัลล่ามิงเกลีเรียติงนาอย่างวัฒนาปาริลินอกงติงนอราเวเอรอเซพูดทุกคนเลยว่ากงติงนาเวเนาะสรเอาเลยมิวยาวจ้าชิมาชิดมีอะไรกงติงเนี่ยเปลี่ยนเซพูดทุกคนเลยกงติงนามิวมันลบบานเนี่ยเนาะสรชิมารูพยานเนี่ยปัตเตอร์พยานไม่หามีส่งติงส่งปีไรบ้างเห็นไหมสรยอดใครเนี่ยมีมีปีมีมีพยานเนี่ยปัตเตอร์มีมีลบสุดท้ายไม่หาตาวันนี้ช่วยยาช่วยละช่วยสรมิวมันหอบเนี่ยบ่เนาะมีส่งชิมารูสุดท้ายมันลบเนาะลบยังไม่ยาวเช็ดเช่นลบบ่ลบเจ้าจะเอาลูกยามไม่เอาเช่นลูกไม่ฮาเลลูยาสรุปที่นี่พยานนิดเดียวอย่างกูเช่นลูกตาบุลูเร่น้อยงจีจินสีบุลูเร่สิ่งไม่ใช่เนี่ยเนี่ยหูบริบมเลยที่ได้เล่าต้องสกันเนี่ยพี่ว่าไหมสุชมารุชาชีลูกไม่เอาบ่เนาะสรุปชิมารุมีตัวมีเดนเนี่ยลีโรชาชีตาดาพี่เดสรุปจมารูชาชีโลเมียบูพยากาโลเมสุนโลเมสุเรียกูยงจีบูลูราพี่เด้อเนาะสรุปเมียระสิโลตัดเด็ดจมารูเลยเอลูเบสิโลเด็ดคุกุสุลีฮ่าโลจินเนโลจินเนเอยาพิชเนเอยาสุนเดสิโลตัดฮ่าบลูโลมเลยพิชเนลาบีโลจินลาบีสุเมียรอเนาะจมารูปูสุเรโลจินเนเอยากูสุยามาเวจมากาจีนัดเด็ดมีตัวมีพี่เด็ดจมารูเลยบ่เนาะสรุปชั่วโมงยังก้าวหน้าเท่ามาเราไม่ป้าเปล่าเนาะสรุปถ้าลูกชิมิโซอะไรยากูยามาแต่ยังชั่วโมงอะไรโอ้บลูเบอร์มันเลยซีดีกูวินโดว์ช้อปปิ้งติ้งมาตัวชั่วโมงลูกชิมิโซชั่วโมงยามาอุจินาเดตุที่เด้อแล้วชั่วโมงโอ้เสียโซเลี้ยงงั้นวินโดว์ช้อปปิ้งตัวยังช้อปปิ้งหมดตัวเลยพี่ที่ได้ไม่จีบอยู่บ่เนาะเปลี่ยนลายไม่ยากชั่วโมงหรอกลูกชิมายาชีบิโซยเอริฮากูไม่ยากยากชั่วโมงงั้นเนาะยูเจเนสิกชั่วโมงมาชีเด้อสรุปเอลุมโยบอเนาะไอ้นี่อย่าตัวบาลอยาเลยส่วนยงจีจินชมาเมียนท่าละพี่เนี่ยอาจารย์มาลอยาอยากจะเอาตัวพี่มีเมียลูกมีเมียลูกเงาหัวบ่เนาะมีเมียเวไปเงาอะไรมีเมียลูกไปเงาโลจินเนี่ยสูบพี่พี่มีเรียกกันที่นี่ชมาโรฮาเนาะซาราลูเบเนาะกูยังตาดมีกูยังเข้มบงกูที่นี่มาเก้าเนี่ยอย่าเที่ยวต้มโบตุลพี่นี่ตาดพี่เด้เนาะแล้วจม่าเมียนจม่ากูกูจม่าเมียนตรีทายาเลยตะคุกุโลชินายมาฟงลีเวจินาเบพิพิบาลีเบเวจินเวจินจม่าสุดตาวเนี่ยไอ้ยังอุโซไอ้ยังเลี้ยงไม่หาวรอเมียนเมียนเลี้ยงได้สุดตาวเนี่ยพี่เนาะจม่ายงจีจินเนี่ยเศร้าเนี่ยสรอยากจะเอามันโยว่าเงาฟงเวไปเงาไม่ยาวเงาฟงเวไปไอ้ฟงไม่ยาวเงาไม่ยาวรอสรอมีมลูกเป็นเนี่ยพยายามชิมาเบจม่าสุดตาวเนี่ยบ่เนาะสรอจม่าพิพิจินเนี่ยเต็มพิจินเนี่ยไอ้ยากาเนาะโอ้บลูเบอร์มันเลยมีบาร์อีกเว็บเปียวบ่มาหอบกูเย่เนาะเข้มบนเดียวเว็บเปียวบ่ยอบ่มาหอบบ่เนาะเต็งโกไรสุดตอนบีสั่งตาบุลูเลยจิมาเลยฟงโลจินเนี่ยขามาเนาะสรุปซาบีเนี่ยมาบีมาจิมาโรฟงนี่เนาะงาดิ้งสูบีไก่ไหนลาเร่ขามางาดิ้งสรุปบาเบปีโอ้มีลิ้นเจนเนเน่ชีลายบ่เนาะสรุปไก่โลยาบีสรุปชินีมาอย่างไก่จินเนาะอย่างไก่จินเนาะซัมซุงฟงลีไก่เออซัมซุงฟงอ่ะบาเพลเลยสรุปมาท่าเดิมยาตูแฮนด์ด้วยกงเปียกด้วยเนาะสรุปเออจิมาอย่างสิเปียกด้วยจิมาจันทร์สายมาท่าเลยเนาะจิมาเนาะนี่สิ morning devotion ดิจิมานี่สิบ่เนาะโอ้ quiet time ดิจิมายีเลยเออเลยกงเปียกด้วยเออจิมาอย่างสิตัวพี่ตัวพี่ดีโฟมกันเนาะเนาะเบอร์มามาสูรีบารีมาเปียกเด้เนาะไอโฟนไม่จิมากายเมลุส่งเพียได้ขามาเนาะสุดท้ายเลยสิชี้ยาเลยจิมาสุดท้ายเนี่ยขามาต้องลีลาโรจ่าเลยเช็ดชิ้นนี้ยาลาเราไม่หอบบัวเนาะสรุปพี่อาร์กิงอาเป้เมสุราตีเลยสิชาบะติงโอพี่อาร์กิงมาเป้ไหนนะบาร์ดคุมามิชิบาเออสิไม่ใช่เป็นเนี่ยโอ้ยเจ้านิงเอาโมเวปีโลโรปเนาะเออเอลมิโอม
ma pyo be ne di ni chu ba lo sik shi tat bu lo da phit ne no so lo sik shi chin myai lo da phit par de so lo a ra ko chu ma pya pya bi chin na phit de loka aya ko phya a lo ro ne san chin aw ma swae lan ba ne no loka aya ko thong ba chai ba no chai de pisi de lu dai ma shi ba de no so lo chai ba ba ma ma phit ba no chai bi we lo ya de da mae phya a lo ro ne san chin bi ro ro ma swae lan ba ne loda mai ma swae lan mi sa tan phit da yee mi chi tu tami de yauk ja de a kong lo bwa pye ya da phit de no chin chin a mingala ya da phit ba de a chang tin ko tin yan gyu sai bo lo de no tin ko tin yan gyu sai bo lo de ko ko gyu sai phya ye a lo ro a tan a tat shin bo gyu sai chin a taloka lo ko tin kaung chi phit si ma phit de amen so ro ဒါကြောင့်ကျမတို့ကာတလီမှာဟာငါစုတောင်းတာလောက်ကတော့ငါစန်းစာဖတ်တာလောက်ကတော့ကွာဘသူမှတော့ဘာမှတော့တိမှာမဟုတ်ဘူးเนาะဘသူအတွက်မှဘာမှတက်ရောက်မှာမဟုတ်ဘူးလို့တင်ထင်ကောင်းထင်မယ်မဟုတ်ဘူးဖခင်เนาะရဲ့အမြင်မှာတင်လှုပ်ဆောင်ခြင်းဟာဒီနေ့เนาะတလောကလုံးကိုကောင်းကျိုးတက်ရောက်နိုင်တာဖြစ်တယ်အာမင်ဆိုတော့ဒါကြောင့်အဲ့ဒါကိုเนาะပြောပြချင်တာဖြစ်တယ်အာခုနကပြောခဲ့တဲ့အရာတွေအာမမိမယ်လို့အထူးပဲယုံကြည်တယ်เนาะဆိုတော့အဲနံပါတ်1ဗာလဲနံပါတ်2ဗာလဲကျမတို့เนาะတီချာယုံကြည်မယ်လို့เนาะတီချာမမိမယ်လို့ယုံကြည်တယ်ဘာဖြစ်ဆိုရင်ကျမတို့ discussion time လဲရှိတယ်လို့ပြောတယ်အဲ့ဒီခါကျရင်ကျမတို့เนาะပြန်ပြီးတော့ဆွေးနွေးလို့ရတာဖြစ်တယ်နောက်တစ်ခုကအဲစာရာအဖြစ်လဲစာရာရဲ့ချောခြင်းလှခြင်းအဖြစ်လဲအာဗရာဟံကကောင်းကြည်ရတာဖြစ်တယ်เนาะဆိုတော့အဲဂရုပီကိုတွားတဲ့အခါမှာซาร่าช้อล้นลุเนาะสรอกซาร่าช้อล้นลุเอกรุบีงาตูเล็ดส่องนี่อายลาไปเด้เนาะสรอกไอ้หล่มิวก้องจี้ขันษาอะไรสิดาผิดเด้เนาะตัวเนี้ยต้ายบีมาแม่นดายาสิเด้สรอกไอ้แม่นดายาแล้วอับราฮัมโกใส่ปูซีดาบ่เนาะบ่ปิโซซาร่าโจ่ายลุโกตัวเนาะเอกรุบีงาไอ้มาจ่ายได้ตัวจองบ่เนาะเล็ดส่องนี่เนี่ยไปเด้အဲ့လိုမျိုးဖခင်ကဒီနေ့ကျမတို့အသက်တာမှာမိသားစုမှာကောင်းကြီးမင်္ဂလာတွေဖြစ်စေချင်တယ်တင့်အားဖြင့်เนาะဒါကြောင့်ပြောကြည့်အောင်ကျမအားဖြင့်ကျမမိသားစုကောင်းကြီးမင်္ဂလာခံစားရမယ်လို့ပြောကြည့်အောင်ဟာလေလုယာဆိုတော့တင့်အားဖြင့်ကောင်းကြီးမင်္ဂလာအထူးပဲခံစားရမှာဖြစ်တယ်အာပြီးတော့နောက်တစ်ခုကိုကျမဝင်ငါပေးချင်တယ်နောက်တစ်ခုကဘာအကြောင်းလဲဆိုရင်အာနောမီအကြောင်းဖြစ်တယ်နောမီကအာအလုံးတီးတဲ့အတိုင်းပဲသူကနော်အာတခြားတိုင်းပြည်ကိုရောက်သွားတယ်အာရောက်ချာနဲ့တားနှောင်းနဲ့သူရောက်သွားတယ်ဆိုတော့အဲ့ဒီကနေပြီးတော့နောမီကပြန်လာဖို့ဆုံးဖြတ်တယ်နော်ခင်ပွန်းတယ်နဲ့သွားတဲ့အခါမှာအာအလုံးဆုံးရှုံးသွားပေမဲ့လေနော်ဘာပဲဖြစ်ဖြစ်ဖျားရှိကိုပြန်လာမယ်ဆိုတော့နောမီကြောင့်မလို့သူ့ရဲ့ချွေးမရူတာကလည်းကောင်းကြီးမင်္ဂလာခံစားရတယ်သူတို့ကိုဖျားကကောင်းကြီးပေးတယ်ယေရှုရဲ့ဆွေတော်စင်မျိုးတော်ဆက်စီးရင်ထဲမှာရူတာကပါလာတယ်ဆိုတော့ရူတာပါလာတဲ့အခါမှာနောမီဆိုတဲ့အရာကိုလူတိုင်းကတွဲပြီးမြင်တာဖြစ်တယ်ဆိုတော့အဲ့လိုမျိုးအခြေအနေကိုဖျားကသူ့ကိုပြန်ပေးတယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာလေအာဖုရားရဲ့အလိုတော်နဲ့ဆန့်ကျင်ပြီးတော့ဖုရားစကားနားမထောင်ပဲလုံးမိတဲ့အရာတွေ့ကျမတို့အမျိုးသမီးတွေကပြန်ပြီးတော့နောမီရဲ့နော်ဖုရားဘက်ကိုပြန်ပြီးတော့လဲဖို့ဆုံးဖြတ်တယ်နောမီကမဟုတ်ဆိုးမဖြစ်တယ်ဘာမှသူ့မှာမရှိတော့ဘူးဘာမှအစွမ်းစားလည်းမရှိတော့အသက်လည်းကြီးပြီကြောင့်အမျိုးသမီးတွေကျမပြောပြချင်တယ်ကျမတို့ရှိမှနောက်ကျသွားပြီဆိုတာမရှိပါဘူးဖုရားနဲ့ပတ်သက်လာရင်ဘယ်အချိန်မဆိုပြန်ပြီးတော့ကျမတို့ဖုရားဘက်ကိုလဲလို့ရတာဖြစ်တယ်နောမီကမဟုတ်ဆိုးမဖြစ်သွားပြီတားနှောက်လဲတည်သွားပြီခင်မွန်းတယ်လဲတည်သွားပြီเนาะဘာမှသူ့မှာမရှိတော့ဥစ္စာပစ္စည်းရောဘာမှမရှိတော့အဲ့ဒီခါမှာ तू ကဖျားဘက်ကိုပြန်လဲဖို့ဆုံးဖြတ်တာဖြစ်တယ်เนาะဒါကြောင့်ဘာမှမရှိတော့ရင်တောင်မှကျမတို့ရှိမှာအခွင့်ရေးရှိသေးရဲ့ဖျားဘက်ကိုပဲပြန်လဲပါเนาะကျမတို့မမားတတ်တဲ့သူဆိုတာမရှိပါဘူးဘလို့အမားမျိုးပဲလုံမိဒီပဲဖြစ်ပါစေဖျားဘက်ကိုပြန်လဲမယ်ဆိုရင်ဖျားသခင်ကတင့်ကိုအရာခတ်သိမ်းပြန်ပေးနိုင်တာဖြစ်တယ်เนาะဒါကြောင့်ကျမတို့အသက်တာမှာဒီနေ့ဒီအရွယ်ဒီအသက်ရှင်ခဲ့ပြီးပြီတချို့က
ma tuza kenari shire. Pia ma chai de alode lode, pia ma chai de lango chumaru shaude, pia ma chai de yari chumaru amyaji piatane. Suro elu tuare kama, pia pegu pia malere kama, chumaru atataga, tambori cha tuare, tambu mishiro.พยาเชมาตามบูมิชีติงกบดูมาตามบูมาทาบุพิตเราบดูมาตามบูมาทาแล้วจุมารุพยาเชมาตามบูชีเมสุยติงกลูดายงาตามบูทามาพิตเนาะโนมิกามุกโซมาตู้กบตามบูทาเสียกว่าตัวเอมามิชิโรเนาะอีเดล่าตามบีมายาวจามิชีมีอุตมีเดียวค่ะเนาะมุกโซมาสุยมุกโซมาวิโซมาวิบดูมามาคอมาพิโอจินเนียามิโอพิตเดอาเทนตีขยันอะไรถ้าเป็นแม่ตัวฮะอายาเยาเดลุเดียวพี่ล่ะแต่พี่รู้เลยส่วนพยากูเปลี่ยนเลบีโอพยาไปกูเล่าล่ะเนาะพยาไปกูเล่าบีโอเปลี่ยนเลบีโอพยากูอากูบุส่งพี่เดพยาชีเดไม่เมาดอเทกูลาบุส่งพี่เดข้ามาตัวฮะป้ามาตั้งบูท้าเสียมชีโร่เลยอัตเตจีจีมุกโซมาเดียวพี่เป็นแม่เลยลูเรชีมาตั้งบูชีเรลูเดียวเป็นพี่ละเนาะสรุปแต่จังชั่วโมงทีนี้อัตเตต่างาอินทองจ้าตัวลงงาป้าตั้งบูมาชีโร่บูโลเต็มเทมันเนาะตีตั้งบูฮะอินทองจ้าเจมมาจ้าเจมอพยพเจมพเจมปอมามามูตีบูตีตั้งบูฮะพยาสกานาทองเจมพี่พยายามนกบัดดอตันแต่ชินจิไม่เพี้ยนเอริตันเต็มเปลี่ยนบีรอเป็ดชินีมาเป็ดพี่พยายามนกบัดดอตันเต็มเปลี่ยนแต่ชิมไม่สวยเต็มฮะอพวาจีเป็ดพี่บุ๊ซีเปลือกชินีมีเป็ดพี่บุ๊ซีแต่เงยดีราเป็ดพี่บุ๊ซีโน่มุสโซมาเป็ดพี่นี่บุ๊ซีบาเป็ดพี่เต็มฮะพยายามที่จะชิมาพยายามการน้าเท่าเนี่ยพยายามไปกูเปลี่ยนเลยบีพยายามเนี่ยน้ากูชาร์จตุพี่ลายเองลูเรตันโมทาร์ลูเดียวพี่ลามาพี่เลยเนาะสรุปอะไรความปีเช่นนั้นแล้วแต่จังชั่วโมงตะขาตุลีมาอีน้องพี่บิดามีอุตมีเดียมีเรื่องกูว่ากูคอนฟิเดนซ์จัดละเนาะสรุปฮังรูปหาตามูมามิชิโร่ละฮังรูปฮัลโหลอีน้องจ้าบีบีสุโรโอ้กูอยากจ้าเลยลมยาบีโอ้กูยิ้มใส่อาบูฮังรูปก้าปลุมยูเลยฮังรูปตามพัวพามามิชิโร่บุลาลุตินซินซากงซินซามะเนาะชิมาเปียเช่นเนี่ยพยายามการน้าท้องนี่เด็ดเต็งฮะเปล่าเว้ยอัตจีตัวบาซีเปลุมยูเว้ยพี่บาซีพยายามเนี่ยเปลี่ยนเลยพี่เต็มเนี่ยโบเต็งเนี่ยน่าเล่าเนี่ยเต็งตามโบเต็ดตัวเราไปพี่เลยฮาเลลูยาสรุปแต่เจ้าเต็งตามโบฮะเป็นมาเป็นสิเลยส่วนอัตจีเจงเงี้ยเจมามหบาบูลาดาริมลาดาริมามหบาบูเนาะปีนี้ตัดดาริมตัดดาริมาอดีกามหบาอดีกาเราพยายามนกบัดดอกูเต็นน้าท้องเชื่อไม่ผิดเปลี่ยนเลยพี่ไอ้นกบัดดอกตายแต่เชื่อไม่ผิดเนาะไอ้เราจะไม่ผิดเลยแต่เจ้าเนาะไอ้ที่อยากกูชั่วโมงตีโบลูเร่แต่โบก้าชั่วโมงก้าตะเกียร์ฮ่างาก้าเป้มาพูดไม่ยาลงาแต่โบไม่ชิวแล้วไม่ตีโบฮ่าบลูพี่ลูแต่โบไม่ชิวแล้วไม่ตีโบมาหอบบูเนาะทีนี้พยายามการน้าท้องจีไรเต็นแต่โบอ่ะแต่ละมาผิดเลยอาเมนแต่จ้าซึ่งมันเป็นบ้านเนี่ยมีอุตมีเดียกูว่ากูคอนฟิเดนซ์มันจ้าเนี่ยเนาะคอนฟิเดนซ์มันจ้าบ้านเนี่ยตีเนี่ยตามผู้หาพยานนกบัดโดมาเวชีเร่เป็นมาม่าไม่ชีเนาะภาษาชีนเลยตามผู้ไม่ชีเร่ตุเรียมยาวมีอาสวัสดีเร่เนาะแต่จ้าพี่พี่เช่นเนี่ยเนาะพยานนกบัดโดเต็นน้าท้องเล็ดตัวอีลูกบ้าเต็นหาตันนี่ติดชาตามผู้แต่ละมาพี่เนาะชั่วโมงหาตามเนี่ยนั่นเปลี่ยวเลยลีลูริกาเนาะสรุปบาเปลี่ยวเลยส่วนมีอุตมีฮะสักชาวเนสเซชันเนกันในปีรอนั่นสักตอนเนที่มีอุตมีเดียฮัลโหลสิบโอมาอยู่เมย์ปลุมโยมาอยู่เมย์ฮัลโหลสโรกว่ากูคอนฟิเดนซ์เลยโน่ตัดเทไปอยู่เมย์ฮะปีนี้ตัดเสียวเมย์อยู่เมย์ฮะนั่นสักตอนเรากันในปีรอโหบาลีนั่นสักคนนั่นสักชิยาวลาเรคามารอจังเสียเราเลยยาบาร์เลยฮัลโหลบวยยาอินเลยยาบาร์เลยฮัลโหลเซน่าเอาอินเลยยาบาร์เลยพี่ลายอสรุปไอ้นั่นเสียชีวิตแล้วกันเนี่ยโอ้ต้องเสงาเราที่พี่ลาเรคามาโรฮัลโหลบ้ามันไม่พี่บาบูฮัลโหลปีนี้เนี่ยว่าภาษายี่ตาพัฒน์ยาบาบีฮัลโหลกูลูกวิ่งเวลินเนี่ยชี้ยาบาบีส่วนมีพี่ลามีอุตมีเรียคอนฟิเดนซ์อ่ะแต่อยู่ในไลฟ์บ่เนาะโอ้ปลุกพี่ออมเลยแต่พี่พี่จ้าลาเลยลูกพี่ออมสรุปชิมาพี่พี่เช่นเนี่ยติงโกติงคอนฟิเดนซ์ไม่จ้าบ้านเนี่ย
พยานนกบัตรโกเต็มเมียนะนอเล็กขันนี่เลยเต็มพยานนกบัตรมาเมียนเต็มแต่เช่นนี่เลยพยานนกบัตรอัตเช่นโมเวเต็มส่งพยานนี่เลยกาลาชาโลเต็มตั้งหัวนอโนมิโลเวแต่เหล่ามาพี่เลยนอโนมิกาตัวบดูมาไม่ตีรู้ดามะพยายามยามเอาดูสิเลยอยากกูตุเปียนยุ่ยเช่ตุเปียนยันนั่นเล่ไรเด็กขามาตุเปียนเปียนลาเด็กขามาเนาะตุเปียนบีโรอัตเช่นเด็กขามาตั้งโบต์ตลาเลยเอริโนมีอะอเมนสรุปถ้าจำมาลูกโกโก้คอนฟิเดนซ์จ้าบ้านเนี่ยเที่ยงที่คอนฟิเดนซ์จ้าลาบีโรขันซายายินที่เนี่ยนกบัตรมีมีพับโบลูเร่สุมีมีตั้งโบลูเร่พยาบาลูข่ายเลยสุราโกโบะมาชาโบลูเร่สรุปเอร่าสุยเนาะเอร่าริเต็นเลตุยลงในลาบิโซยเต็งหาตั้งโบชีเร่ลูเร่ตั้งโบทายาเร่มีตมีเดียวพิลามาพิลอีเมสรอเอร่าลิโอวิงาบีจินาพิเดสรอสรอจวารุนาวตียาวกูจวารุเปียจินโลบาฮานาวะน้อฮานาสรอฮานากาจวารุตีเร่ตายเมโปรเฟตดูพิโอเร่ยิโปรเฮจีมินจีพิเดชมวยลายมีเข็มพิเดน้อสรอฮานากาทีนี้ตู้เย็นนาจินจีกเวคันซาเนียตามที่มีไม่ยาโลอาเช็กเวบีโรนาจินจีกเวคันซาเนียเรียริโกพยายามชิมาตัวสุดท้ายเนาะชิมาเปรียบเช่นเนี่ยมีอุตมีมีเต็งเทมานาจินจีกเวมุริชิมาบะมีตาสุอาพีลู่อัตไทวันตะซงตะคู่อาพีเต็งนาจินจีกเวยาเรียริชิเมเต็งอาเช็กเวยาเรียริชิเมเซรั่มอังโลดอลกาวปัญญามัตตลุดอลกาวอัปโยมัตตลุเนาะจมารุโซบาเปียนอ้างเงยะเลยโซตันยินดาผิดโลแลอ้างเงยะดีเดติล่ะสรอฮาตันยินดาผิดโลลิสกาบะมาสกาပြောละอะลองอะวายยีจาบีเอลุမျိုးบ่เนาะสรอตันยินดาผิดโลแลสึกกะอ้างเงยยะดีเดบ่เนาะอ้างเงยมุริอะญาจีนาจิมุริแลบวะมาอะญาจีเปบ่เนาะฮาโกมีตาสุมีคินเนพะคินกะแลบรอกเกนผิดตัวเลยปอนอะไรแบบนี้อะไรอันยาจีนาจีอะไรอะไรอันยาชีสรอะไรอันยาริโกบาลูโบลูเลยสูชิมารุกะฮานาลูเบพยาชิมาชิมารุวะตามโบลูเลยฮานากาลีอะไรนาจินจินเนพยาชิโกลาเบเมอะไรนาจินจิงโอตัวโหปลุกยอมเลยก็เลยจะชีบูฮัลล์ลูเรโกดียาโกพยาบูเอลูเยลูมหบูตัวน้อตาโกปีบาปีเรสุยพยาโกพยาปีเมตัวดีนี่ชิมารุเลยชิมารุยันนาจินจีกเวจินิกาดีกามหบ่าวชิมารุน้อลูได้มาชีเลยชิมาชิมาเลยอภิชีเลยยังน้องอ่ะน้ออภิชีเก็บบุเรอเมียจีชีเก็บบุเรน้าส่งตัวเมียเทปูระสุยตายินดาพิโลอ้างเงวันเนี่ยน่าจริงจีก็ยาร์เรียร์มีอะไรเบ้เนาะแบบนี้สุดท้ายน่าสมีมาบีมาอุซาปีมาขยันยาร์เรียร์มีอะไรเบ้เนาะสรอไอ้ที่ยาตัวน่าจริงยาร์เรียเนาะจีก็ยาร์เรียเนาะสูเอร่าบาปาร์เรลูกพี่ราบาจันเนี่ยฮาร์เรียอารมณ์พี่เนาะดิญญาโกมามโหบ่เนาะสรอไอ้ลูกมีพี่เด็กขามาไอ้ที่ยาร์เรียกงลงหัวชุมารุกะฮานาลูพยาชีมาลาเรขามาไอ้ที่ยาร์เรียตัวเป็นชุมารุอัตเชมโบมโหบูจมารัวไอ้ที่นาจีมูเร่คุ้มล้นนายมูเร่ตัวเอตเชมโบมาฮอบูไอ้นั่นไม่ใช่บุลาสโรชีเร่จมารัวมาคุ้มล้นนายเนี่ยฮารีฮัลล่าสโรลูเร่กูนาจีเร่ยารีฮัลล่าดิเน่กูบัวกูนาจีเจเน่กูยังพิจิตรเจงูนาจีเร่ยารีโนอันยาจีชีเร่นาจีเนี่ยยารีมีอะไรชีเอ่ดังนั้นไอ้ที่นาจีเจนาจีเจนคุ้มล้นนายเจเน่ตัวจมารัวเอตเชมโบมาฮอบูบัวมาเอตเชเน่เร่เชมารัวไอ้นั่นไม่ใช่ไหมดังนั้นเอร่าริตัวเอตเชมโบมาฮอบูฮานากาตัวมันนาจินจินเนี่ยชีตูไอ้นางพิวเร่พิวเร่ข้ามายาวจ้าบลาวชิชิตาตมีมียาบุเอชักคุยอะไรตูโน่โอ้ไม่ยับยั้งพี่เด็กไปไหนน้าเตียวพี่เตียวมวยพี่ตูมาทีแม่มีพิวเร่ตูก็มีมีพิวเร่โน่เพียวกูก็เร่หลังเดชาวมาเลยอันยาที่เอชักคุยขยันเร่โน่ไปไหนน้าพิวมาบุฮะเฮ้ฮูมาฮานากูจีตุมียาวเลยชอบพิวมาบุฮัลละคลีเล่มมวยบุอลกามิงมาอามิงกลามิงมาสูบีมีมีพิวมาเบตูมาเอริเป็นไอ้หน้าเอาเลยสิงนายามาฮัลล่ะมีมีบ่เลยสรุปตู้มานาจีเซียรีนาจินเซียรีมีอะไรชีเอ้เราพิจารณาเรื่องขามาเรามาตู้มาเลยอีสิสิสู้มาต้าวนายมาอู้ตู้เนาะเย่มูเร่ไม่มาเตี้ยวลูกเบ้บาดเชลูกพี่มาไม่ตีรอ
မျက်ရည်တွေရောနော်နှာချီးတွေရောအာအဆုံးဖြစ်ပြက်ပြီးအမှကြည်လို့မကောင်းအောင်ကိုဘုရားရှိခိုးမှာဖြစ်ပြက်နေတာအဲ့လောက်ထိခံစားရတယ်ကျွန်မပြပြချင်းနဲ့တင်ဘလောက်ခံစားရလဲတင်အတိဆုံးပါနော်ဒါပေမဲ့အဲ့ဒီခံစားချက်အတွက်အသက်ရှင်ဖို့မဟုတ်ပါဘူးကျွန်မတို့ကဟာနာကအဲ့ဒီခံစားချက်အတွက်သူအသက်မရှင်ဘူးအဲ့ဒီခံစားချက်အဲ့ဒီသူ့ရဲ့နာကျင်မှုတွေခွင့်မလွတ်နိုင်မှုတွေအဆက်ကွဲမှုတွေအတွက်သူအသက်မရှင်ဘူးသူ့ရဲ့ဆုတောင်းခြင်းအဲ့ဒီအတွက်သူဆုတောင်းခြင်းမဟုတ်ဘူးဖခင်ကိုပြန်ပေးဖို့ရဆုတောင်းတာဖြစ်တယ်နော်အဲ့လိုပြန်ပေးဖို့ဆုတောင်းတဲ့ခါမှာတကယ်လည်းပြန်ပေးတယ်ရှမွေလကိုရတဲ့ခါမှာဖခင်ကိုသူ့ရဲ့ဂတိအတိုင်းသူပြန်ပေးတယ်ဆိုတော့ဟာနာလိုမျိုးသမီးတကယ်ရှားတယ်เนาะကျမသားဆိုလုံနိုင်မှာမဟုတ်ဘူးဒါရိုးရိုးသားသားဝင်ခံเนาะရိုးရိုးသားသားဝင်ခံကျမလည်းဟိုကောင်းကင်တမန်လည်းမဟုတ်ဘူးဗောနော်လူတဲ့ကလူပဲဆိုတော့တကယ်ကိုအော့အော်ချီချူဖို့ကောင်းတယ်သူ့သားကိုငငယ်လေးကလေးကသူကဖခင်အတွက်အသက်ရှင်ဖို့ပဲတင်ပေးတယ်เนาะဟာမင်းမတော်ရဘူးမင်းကငါရဲ့တက်တေပဲဟလာငါ့ကိုကလေးမရဘူးလို့ဟလာပြောထားတဲ့လူတွေတကယ်တော့သူတို့ရှိမှာนูไตได้กะลีอายุเลยส่วนอิติละหลูริกะเนาะโหบะเลใบมันโตว้าพี่รออเยบยาลีดากะล้วยพี่รอตูอ่ะเนียดากะตึกขอตว้าเลยไม่ရှိบุเนาะสรอกตึกขอตว้าเลยไม่ရှိบุไอ้มาเบ้ท้าเดเอลุกะลีอายุเลยดิโหเนาะเบ้มาไม่ขอตว้าบุสรอกใบมันโตมาตว้าพี่รออเยบยาตรุชื่อเหมี่ยวนี่มาอเยบยาลีเดเอริอเยบยาลีชิมิงคลาขันพี่ตว้ายินเนาะเบ้มาขอตว้าดาไม่ရှိတကယ်တော့ तू อ่ะအဲ့ဒီရှမွေလာကြီးလာတဲ့ခါမှာနေအောင်เนาะဖះကိုနောက်တယောက်ကျမှပဲပြီးတော့မယ်ဒီတယောက်တော့ငါ့ကိုဟာကဲရထားတဲ့လူတွေရှေ့မှာငါတွဲပြီးတော့ငါကလေးနဲ့ရှောက်သွားလိုက်အောင်မယ်ဆိုတာမျိုး तू မဆုံးဖြတ်ပါအောင်เนาะ तू အဲ့ဒါမခံစားအောင် तू အဲ့ဒါတွေ तू အသက်မရှင် तू ဆူတောင်းချက်ကအဲ့ဒါတွေ तू မဟုတ်အမျိုးသမီးများကျမကွန်အားပေးခြင်းနဲ့เนาะကျမဟိုလူကဒီလိုလုပ်တယ်ဒီလူကဒီလိုလုပ်တယ်ဆိုတဲ့အရာနဲ့ပဲဖះရှိမလာပါနဲ့ကျမပြောပြခြင်းနဲ့ဖះတကယ်အားလုံးသိပါတယ်ဒါမဲ့အဲ့ဒီခွမလွန်နိုင်မှုတင်းရနာချင်းကြေကွဲမှုဟာတင့်ကိုဘာကောင်းချိုးမှမပေးဘူးเนาะဒီနေ့ဖះရှိလာတဲ့အခါမှာတော့ဒီနေ့ဖះဘုံတော်အတွက်ဖြစ်ဖို့လိုတယ်ကျမတို့ကသူများတွေဘာပြောပြောသူများတွေကိုယ့်ကိုဘလို့လုံးလုံးဟာလာနာချင်းအောင်မဲ့လုံးလုံးကြေကွဲအောင်မဲ့လုံးလုံးကျမတို့ကိုခွမလွန်နိုင်အောင်မဲ့လုံးလုံးကျမတို့ကြိုက်တာလုပ်ပါစေကျမတို့ကတော့ဖះရဲ့ဘုံတော်အတွက်လုပ်ဖို့အရေးကြီးတာဖြစ်တယ်အာမင်ဟာငါ့ကိုဟလာဒီလိုမျိုးပြောထားလို့ဒီလိုလုပ်ထားလို့ငါလည်းဒီလိုပြန်လုပ်မယ်ဆိုတော့အရာထဲမှာပါမယ်ဆိုရင်တော့တင်ဟာဖះဘုန်းတော်အတွက်အသက်ရှင်လို့မရအောင်ဘာဖြစ်လို့ဆိုအဲ့ဒီတင်ရဲ့နာကျင်ကြေကွဲမှုအတွက်တင်အသက်ရှင်နေတာနဲ့တင်တင်မအားဘူးဖြစ်တယ်။နော်မအားဘူး။အဲကြောင့်ကျမပြောပြချင်တယ်။အဲ့လိုဘဝကိုအဲ့ဒီအရာတွေနဲ့ပဲတင်ကိုတင်မပတ်စည်းထားပါနဲ့။အဲ့ဒီအရာတွေနဲ့ပဲတင်ကိုတင်ဟိုအချင်းမချထားလိုက်နဲ့နော်အဲ့ဒီအရာတွေနဲ့ပဲတင့်ကိုတင့်အသက်မရှင်ပါနဲ့နော်ဖះရဲ့ဘုံတော်အတွက်အသက်ရှင်ရအောင်ဖះဒီနေ့ဟာနာလိုပဲသူ့ရဲ့ကြေကွဲခြင်းနာကျင်ခြင်းခွင့်မလွတ်နိုင်ခြင်းတွေအများကြီးရှိမှာပါဟာနာရှိမှာအပြည့်ပဲဒါမဲ့အဲ့ဒီဟာအတွက်သူအသက်မရှင်ကိုတော့ကျမသားရတယ်ဆိုရင်အဲ့ဒီမိန်းမတွေရှိမှာလက်တွဲပြီးတော့ဘလို့ကြွားပြီးရှောက်မယ်အဲ့ဒါတွေမပြောဟိုမိန်းမကိုဘလို့ပြန်ပြောမယ်အဲ့ဒါတွေ तू မစင်စားဖះကိုပဲပေးမယ်ကိုတော့ကိုပဲပေးမယ်အာမင်ဆိုကျမတို့ရဲ့ကြေကွဲခြင်းတွေမှာဖះကလေကောင်းချီးပြန်ပေးနိုင်ကျမတို့ရဲ့ခံစားရတဲ့အရာတွေမှာဖះကလေဝမ်းမြောက်ခြင်းတွေပြန်ပေးနိုင်ဒါပေမဲ့အဲ့ဒါဒီသင်စိတ်ကြိုက်လို့ဘို့မဟုတ်ဘူးဖះကိုပြန်ပေးတတ်တဲ့သူဖြစ်ဖို့လိုတယ်ဟာနာလိုမျိုးเนาะကျမတို့ကဆူတောင်းတယ်ဟာငါပတ်စံမရှိလို့ငါ့ကိုအဲ့လိုနေတာငါသာပတ်စံရှိကြည့်ဟာလာသူ့အိမ်ရှိမှာဘလို့ဖျက်လျှောက်မယ်ဘလို့ကားမျိုးစီးပြမယ်ဘလို့မျိုးကြွားပြမယ်ပေါ့နော်ငါ့ကိုပြောခဲ့တဲ့လူတွေမှတ်ထားဆိုပြီးလုပ်ပြမယ်ဆိုပြီးတော့အဲ့လိုမျိုးနှလုံးသားရှိရင်ဘုရားသခင်တုံးလို့မရဘူးတင့်ကိုယောသအဲ့လိုနှလုံးသားမရှိခဲ့ဘူးသူ့ကိုယ်တွေပြန်ကလဲစားချိမယ်ဟာလာပြန်လုံမယ်ပြန်ပြီးတော့ဘလို့အဲ့လိုနှလုံးသားမရှိခဲ့ဘူးဒါကြောင့်ဘုရားသခင်သူ့ကိုချီးမြှောက်တယ်ဒီနေ့ဟာနာရဲ့သားလဲဣတီလာတိုင်းပြည်တစ်ခုလုံးဖိမ့်ဖိမ့်တုံအောင်ဘုရားသခင်ချီးမြှောက်တယ်အတုံးပြုတဲ့သားလဲအဲ့လိုပဲနာကျင်ကြေကွဲခြင်းတွေကနေပြီးတော့ဒီသားကိုမပြုတ်စုနော်ဆိုတော့ဖះရဲ့အလိုတော်အတိုင်းပဲမင်းဟာဖះမှုတော့ဆောင်ရမယ်နော်အမေကတော့အရန်ချစ်တယ်ဒါမဲ့မင်းဖះကိုပေးထားပြီးဖြစ်တဲ့အတွက်ကြောင့်ဖះနဲ့ဆိုင်တဲ့ဘိမှန်တော်မှာပဲမင်းတွတ်နေရမယ်နော်အသက်ဘယ်နှစ်အရွယ်မှာဆိုမင်းတွတ်နေရမယ်အမြဲတမ်းသားကိုအဲ့လိုဆူဆုံးမှပြီးတော့ဖះရဲ့မျက်မှောက်တော်တွေကိုရအောင်ပို့ပေးတဲ့မိခင်ဖြစ်တယ်ဒါကြောင့်မလို့ကျမတို့ဒီအဲ့ဒီတင်ကြုံခဲ့ရတဲ့ကြေကွဲခြင်းဝန်းနေခြင်းခွင့်မလွတ်နိုင်ခြင်းတွေအများကြီး
ရှိမှာပါရှိမှာပါရှိမှာပါမရှိဘူးလို့ကျမမပြောဘူးเนาะရှိမယ်လူတိုင်းရှိမှာရှိမယ်ဒါပေမဲ့အဲ့ဒီဟာအတွက်ကျမတို့ကအဲ့ဒါလုပ်ဖို့အတွက်မဟုတ်ဘူးကိုသားသမီးဆိုတာလေကိုဟာလာတချို့ကလေဟိုဘယ်လိုပြောမလဲမိဘတွေကဆရာဝန်ဆိုတော့သားသမီးတွေကိုလည်းဆရာဝန်အရင်ဖြစ်ခိုင်းစေချင်တာအဲ့တော့ဆရာဝန်မဖြစ်ရမယ်ဆရာဝန်မဖြစ်ရမယ်เนาะဆရာဝန်မဖြစ်မရအောင်ဟာလာငါတို့လူတွေကဘယ်လိုပြောမှာဘယ်လိုကဲရဲမှာဟာမိဘတွေကဆရာဝန်ဖြစ်ပြီးတော့ကလေးကိုဆရာဝန်ဖြစ်အောင်မသွန်သင်နိုင်ဘူးဟာလာဘယ်လိုဖြစ်အောင်မလုပ်နိုင်ဘူးဆိုပြီးတော့အဲ့လိုမျိုးလုပ်နေမှာဒါကြောင့်မလို့နင်းဆရာဝန်ပဲဖြစ်ရမယ်ဆိုပြီးတော့အဲ့လိုလုပ်တဲ့အခါမှာသားသမီးတွေရဲ့အသွင်းတန်ရာရသွားတယ်เนาะဆိုတော့ဟာငါတို့မလုပ်ချင်တဲ့ဟာငါတို့အဖေမရအတင်းအသမလုပ်ခိုင်းတယ်တခါတလေကိုယ့်ရဲ့ပြိုင်ဆိုင်တဲ့စိတ်ကိုရဲ့ဟလာလူတွေကိုမကျင်တတ်တဲ့စိတ်အဲ့ဒါတွေနဲ့ကျမတို့ကသားသမီးတွေကိုပုံဖော်တယ်ကျမပြောပြချင်တယ်တင့်ရှိကထွက်တဲ့အရာအလုံးဟာဖျားဘုံတော်အတွက်ပဲဖြစ်ပါစေလို့ကျမပြောပြချင်တယ်တော့အဲ့ဒီကြည်ကွဲတင့်ကြည်ကွဲနေတဲ့အရာအတွက်ဆက်ပြီးတော့တော့အတင်ဆက်ပြီးတော့အသက်မရှင်ပါနဲ့တော့ဖျားရှိလာတဲ့အခါမှာဖျားဘုံထင်ရှားဖို့အတွက်တော့တင့်သားသမီးတွေဖျားမှာတကယ်ပဲဖျားကိုချစ်တတ်ဖို့အတွက်ပဲကျမတို့တွင်တင်ပေးတတ်ဖို့လိုတာဖြစ်တယ်အဲ့ဒီဟာအတွက်ပဲအသက်ရှင်ဖို့လိုတာဖြစ်တယ်နော်ဟာနာကဲတော့ပဲကျမတို့ဟာနော်ချီကွဲစရာဝမ်းနည်းစရာရှိပေမဲ့လည်းနော်ဖျားရှိလာတဲ့အခါမှာတော့ဖျားကိုပြန်ပေးမယ်ဆိုတဲ့ဆုတောင်းချက်သူဆုတောင်းနိုင်တာဖြစ်တယ်တကယ်ဟာနာကိုချီးကျူးတယ်နော်ကျမတို့တွေသင်္ကန်းစာယူဖို့ဖြစ်တယ်ဟာနာလိုမျိုးเนาะကျမတို့အသက်တာမှာသင်္ကန်းစာယူဖို့ရန်အတွက်ကျမပြပြပြီးချင်တာဖြစ်တယ်เนาะဆိုတော့အဲ့ဒါကျမတို့အသက်တာမှာဒီညမှာကျမเนาะအချက်ဒီကျမပြောခဲ့တယ်ဆိုတော့အားလုံးပဲခွန်အားရမယ်လို့လည်းအထူးပဲမျှော်လင့်တယ်เนาะဆိုတော့အများကြီးတော့ပြောချင်ပေမဲ့လည်းဆရာမစာရာလည်းအကောင်းဆုံးအရာတွေပြောဖို့ရှိပါသေးတယ်เนาะကျမတက်ကောင်းတဲ့နှုတ်ကပတ်တော်တွေရှိပါသေးတယ်เนาะဆိုတော့ဆရာမစာရာတကက် special big date ချင်းနေနဲ့เนาะဝင်ငါဖို့ရန်ကြံပါသေးတယ်ဒါကြောင့်ကျမတော့ဒီလောက်ပဲနှီးကုန်ချုပ်ပါတယ်ကျမတို့အရောက်စီတိုင်းပေါ်ဖျားရှင်အထူးကောင်းကြီးပေးပါစေ